န်နိုင်ငံရှိစက်ရုံအလုပ်ရုံတွေမှာအချိန်ပိုကြီးမပေးနိုင်တဲ့အနေအထားတွေကြောင့်မြန်မာရွှေပြောင်းလုပ်သားတွေအနေနဲ့အရင်ကထက်ဝင်ငွေကျဆင်းနေတယ်လို့ရွှေပြောင်းလုပ်သမားရေကူညီဆောင်ရွက်ပေးနေသူတွေက CNN သတင်းဌာနကိုပြောပါတယ်။ပြည်ပနိုင်ငံတချို့မှာဖြစ်ပွားနေတဲ့စစ်ပွဲတွေရဲ့ရိုက်ခတ်မှုကြောင့်ထိုင်းမှာလည်းစီးပွားရေးဖွံ့ဖြိုးတိုးတက်မှုကျဆင်းလာနေကတချို့စက်ရုံအလုပ်ရုံတွေမှာအော်ဒါမရရှိမှုတွေနဲ့ရင်ဆိုင်နေရကြောင်းလဲရွှေပြောင်းလုပ်သမားရေကူညီဆောင်ရွက်ပေးနေသူတွေထံကနေသိရပါတယ်။ဒါကြောင့်လက်ရှိကာလမှာမြန်မာလုပ်သားတွေအနေနဲ့လုပ်ငန်းခွင်ပြောင်းရွှေ့တာတွေမပြုလုပ်ကြဘူး Liberate Foundation မှတာဝန်ရှိသူတဦးဖြစ်တဲ့ဦးအောင်ကျော်က CNN သတင်းဌာနကိုပြောပါတယ်။စက်ရုံလုပ်ရုံတွေမှာလည်းအရင်ကဆိုလို့ရှိရင်ကျွန်တော်တို့ over time တွေနဲ့ကျွန်တော်တို့လုပ်သမားတွေအားလုံးအရှင်ပြေနေတဲ့အနေအထားအနေနဲ့လက်ရှိအချိန်မှာတော့သူကဟိုလက်သားတွေနဲ့ဝင်ငွေတွေတော့ကျဆင်းလာတာလည်းတွေ့တယ်ခင်ဗျ။တချို့စက်ရုံတွေမှာဆိုရင်ဟိုတိုင်းဥပဒေမှာတပတ်မှ6ရက်အလုပ်လုပ်ရမှလို့ပြောလဲဟာဟိုဥပဒေမှာရေးထားပြီးမှလို့သူတို့အတွင်းရုံးတွေမှာကွန်ပျူတာအော်ဒါမရှိတော့ဒါကြောင့်ဟိုလိုဒီလိုလောဆယ်ဒီလိုဟိုအတူတူမပေးနိုင်တာတော့နောက်တချို့ဆိုလို့ချင်းဟိုတပတ်မှ6ရက်အလုပ်မပေးနိုင်လို့3ရက်နားပါအောင်လို့ဆိုတာမျိုးလေကျွန်တော်ကြားပြနေရတယ်ဆိုမှတချို့မြန်မာလူသားတွေကဟိုအနာဂတ်ကိုစနစ်တက်မပေးဘဲနဲ့ကြည့်ကြကျွန်တော်တို့ဟိုအားဒီမှာအိုဒီမကောင်းတော့ဘူးငါတို့ဟိုမတည်ုံပြောင်းလိုက်တော့မှဆိုရင်ရင်းပြအလုပ်တွေထွက်ကြပြီမှနောက်တည်ုံတွေသွားပြီးအလုပ်လျှောက်တဲ့ခါမှလည်းသူတို့မှလည်းဟိုကြောက်ကြတဲ့လူကမလူတော့ဘဲနဲ့ဟိုလောကအော်ဒါဒီမလာဒီလိုစောင့်ကမ်းနေတဲ့ကာလဖြစ်တဲ့ခါမှသူကအလုပ်လက်မခံဘူးအဲ့တော့သူကလက်ရှိအနေနဲ့လက်မဲ့တွေဖြစ်သွားတယ်လုပ်ငန်းခွင်ပြောင်းရှိမယ်ဆိုပါကလက်ရှိဖြစ်ပေါ်နေတဲ့ပြည်တွင်းပြည်ပနိုင်ငံရေးစီးပွားရေးအခြေအနေတွေကိုလေ့လာပြီးမှဆုံးဖြတ်စီချင်ကြောင်းလဲရွှေပြောင်းလုပ်သမားရေကူညီဆောင်ရွက်ပေးနေသူတွေကအကြံပြုပါတယ်ဒါအပြင်မြန်မာအပါအဝင်နိုင်ငံသားရွှေပြောင်းလုပ်သားတွေကိုပြီးခဲ့တဲ့ဇူလိုင်လကုန်အထိသာတင်ခွင့်ပေးထားတဲ့အမည်စရင်းတင်သွင်းတာ name list နဲ့ပတ်သက်ပြီးတော့လေမြန်မာနိုင်ငံသားတွေကိုတိုင်း30ခန့်အထိဈေးနှုန်းအမျိုးမျိုးနဲ့လိမ့်လည်မှုတွေပြုလုပ်နေကအဲ့ဒီလိုလိမ့်လည်ခံရသူတွေလည်းရှိကြောင်းသိရပါတယ်။ဒီနိုင်ငံချစ်စီအမှတ်7ဒရာနာမှာဆိုရင်ထိုင်းနိုင်ငံသားတွေထည့်ထားတဲ့ရုံးနှဲနေပေါ့နော်။အဲဒီအဲတို့ညာနေတစ်ချက်မြန်မာအပွဲသားတွေကိုဖြိတ်ပြီးတော့မှလူတယောက်ကို30 25ဒိန်28ဒိန်32ဒိန်အစားစားရှိတယ်ပေါ့နော်အဲ့လိုလူတွေယူပြီးတော့သူတို့ဘဏ်ကောက်ပို့ပေးမယ်စက်ရုံနဲ့အရောက်အလုပ်သမားအလုပ်ချပေးမယ်ဟာလား passport လုပ်ပေးမယ်ဆိုပြီးဒီလိုယူဆယ်ပြီးတော့ခေါ်လာကြတာတွေရှိတယ်ဒီပေါ်မှာ MOU စနစ်နဲ့လုပ်ရင် MOU စနစ်နဲ့လုပ်ရင် 3 လ 6 လဒီလိုကြန့်ကြတာတွေရှိတယ်ဒီပွဲစားတွေကနေတစ်ဆင့်ဒီထိုင်းနိုင်ငံသားတွေဖွင့်ထားတဲ့ရုံးငန်းထဲမှာဟာလားသူတို့ဒီဘဏ်လာလုပ်ကြတာပေါ့နော်ကရာဘူးလက်မှတ်တွေနဲ့သူတို့နာကြတယ်ဒီကံခုကျွန်တော်တို့ fight ကြီးကိုလာတိုင်တာဆိုရင်၄ဘောလောက်ရှိတယ်ပေါ့လူ900လောက်လာတိုင်တယ်ပေါ့ဗျာအဲ့တော့သူတို့ဒီရုံးတစ်ရုံးထဲမှာတင်သူတို့လူ300ကျော်ဒီလက်မှတ်တွေလုတ်ထားတယ်လို့ပြောတယ်လက်ရှိမှာအထောက်ထားမဲ့နိုင်ငံသားရွှေပြောင်းလုပ်သားတွေကိုအမည်စရင်းတင်သွင်းခိုင်းတဲ့ name list ကလာဟာ PC သွားပြီးဖြစ်ပြီးအဲ့ဒီအမည်စရင်းတင်သွင်းထားသူတွေကိုလည်း2025ခုနှစ် February 17ရက်နေ့အထိနေထိုင်အလုပ်လုပ်ကန်ခွင့်ပြုထားပြီးဖြစ်ပါတယ်ဒါကြောင့်ပွဲစားတွေရဲ့ဇကားတွေကိုနားမယောင်ကြဖို့နဲ့မှန်ကန်မှုရှိမရှိကိုမိမိကိုယ်တိုင်လေ့လာသင်ကြောင်းအဲ့ဒီလိုလေ့လာမှုတွေမရှိတဲ့အတွက်အခုလိုလိမ့်လေခံရတာတွေဟာရှိနေအောင်မှာဖြစ်ကြောင်းရွှေပြောင်းလို့သမားရေကူညီဆောင်ရွက်ပေးနေသူတွေကထောက်ပြကြပါတယ်။ဒါပြင်လက်ရှိထိုင်းနိုင်ငံမှာဖက်စီစစ်ဆေးမှုတွေဟာလည်းနေ့စဉ်ရှိနေတာကြောင့်အထောက်ထားမဲ့တွေအနေနဲ့အသွာအလာဂရုပြုကြဖို့လည်းသူတို့ကအကြံပြုပါတယ်။